အားလုံးပဲမင်္ဂလာပါကျွန်တော် channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီ channel လေးကိုလွန်ခဲ့တဲ့2လလောက်ကကျွန်တော်နားလိုက်တယ်ပေါ့နော်ကျွန်တော်ရက်လိုက်တယ်ကျွန်တော်အမှန်တကယ်ကရက်ရှင်လို့မဟုတ်ဘူးကျွန်တော်မှာဗီဒီယိုလုပ်ဖို့အတွက်ပြောပြခြင်းတဲ့အကြောင်းအရာတွေအများကြီးရှိတယ်မျှဝေပေးခြင်းတဲ့အကြောင်းအရာတွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်ရဲ့နေ့စဉ်ဘဝအလုပ်လက်ရှိလုပ်နေရတာပေါ့နော်ကျွန်တော်ဒီနေ့ကိုအလုပ်မှာ7နာရီ12နာရီတချို့ရက်တည်းအဲ့လိုမျိုးဖြစ်နေတယ်ကျွန်တော်အိမ်မရောက်တဲ့အခါမှာကျွန်တော်လုပ်ရှင်တာကဗီဒီယိုတွေမဟုတ်ဘူး editing တွေမဟုတ်ဘူး script တွေရေးနေတာမဟုတ်ဘူးကျွန်တော်လုပ်ရှင်နေတာကအိတ်ရှင်တယ်ကျွန်တော်အေးစစ်အနားယူခြင်းတယ်အဲ့ဒီလိုနဲ့ကျွန်တော်မနေ့ဖြန်မှလုပ်မယ်မနေ့ဖြန်မှလုပ်မယ်ဆိုပြီးတော့မနေ့ဖြန်နေပေါင်းပြီးတော့2လဒီနေ့ချိန်ကြီးပြည့်သွားတယ်ပေါ့နော်အဲ့ဒီ2လအတွင်းမှာကျွန်တော်သိလိုက်ရတာကတခါတလေကျွန်တော်တို့ရဲ့အိမ်မက်တွေကိုဆက်မလုပ်ဖြစ်ဘူးဆိုတာကကျွန်တော်တို့မလုပ်ရှင်လို့မဟုတ်ဘူးကျွန်တော်တို့ရဲ့နေ့စဉ်ဘဝကိုအဆင်ပြေအောင်စူးစမ်းရုံးကန်ရင်းနဲ့ကျွန်တော်တို့ရဲ့အိမ်မက်တွေကိုဆက်လုပ်ဖို့ကျွန်တော်တို့ရဲ့အိမ်မက်တွေကိုအချိန်ကြာဆွဲကင်ထားနိုင်ဖို့အတွက်အချိန်မလုံလောက်တာအချိန်မရှိတာအဲ့ဒီအချိန်မှာကျွန်တော်တွေးမိလိုက်တာကငါဒီလိုကြီးနဲ့ဒီလိုပုံစံမျိုးနဲ့ဆက်သွားနေတော့အဆင်မပြေဘူးထင်တယ်ငါလုံးနေကြအလုပ်တွေလည်းဆက်မလုပ်ဖြစ်သေးဘူးပေါ့ကျွန်တော်တို့ရဲ့ဘဝမှာအလုပ်တစ်ခုတည်းနဲ့ဘဝကပြီးဆုံးတော့တာမျိုးမဟုတ်ဘူးကျွန်တော်တို့ကိုဖြစ်ရှင်တဲ့လူတစ်ယောက်ရဲ့ပုံစံမျိုးဖြစ်ဖို့အတွက်ကျွန်တော်တို့မှာအချိန်ပေးရမယ်ကျွန်တော်တို့နေ့စဉ်ဘဝပုံစံမျိုးလေးကိုဖြစ်ရှင်းနေုံနဲ့ကျွန်တော်တို့ဖြစ်ရှင်တဲ့လူတစ်ယောက်ရဲ့ပုံစံဖြစ်လာမှာမဟုတ်ဘူးကျွန်တော်တို့လိုချင်တဲ့အနာဂတ်ကိုစုပ်ကိုင်နိုင်မှာမဟုတ်ဘူးကျွန်တော်ဒီဗီဒီယိုကိုပြန်လုပ်တာကငါအောင်မြင်ရမယ်ဆိုတဲ့စိတ်မျိုးနဲ့ပြန်လုပ်တာမဟုတ်ဘူးငါဖြစ်ရှင်တဲ့အရာတစ်ခုငါလိုချင်တဲ့ပုံစံတစ်ခုရဖို့အတွက်မစွန့်လွတ်နိုင်ဘူးဆိုတဲ့စိတ်တစ်ခုနဲ့ကျွန်တော်ဒီဗီဒီယိုကိုပြန်လုပ်တာဖြစ်တယ်အခုကြည့်ရှုရပေးတဲ့လူတွေထဲမှာလည်းကျွန်တော်လိုမျိုးနေ့စဉ်ဘဝကိုစူးစမ်းရုံးကန်ဖြစ်ရှင်းရင်းနဲ့ကိုလှုပ်ရှင်တဲ့အရာတွေကိုဖြစ်ရှင်တဲ့အရာတွေကိုလုပ်ဖို့အတွက်အချိန်မရှိရမျိုးမဖြစ်စေချင်ဘူးတနိုင်တဲ့လောက်အချိန်ကိုညှိပြီးတော့စူးစမ်းကြည့်ပါကြည့်ရှုအားပေးတဲ့ကြောက်ရှင်တွေတိုင်းကိုကျေးဇူးတင်ပါတယ်နောက်ထပ်ပိုပြီးကောင်းမွန်တဲ့ content တွေပိုပြီးကောင်းမွန်တဲ့အကြောင်းအရာတွေကိုမျှဝေပေးခြင်းနဲ့ပြန်လည်ဆုံတွေ့ပါမယ်ကြည့်ရှုအားပေးတဲ့ကြောက်ရှင်တွေတိုင်းကိုကျေးဇူးတင်ပါတယ်